အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့တော့စင်ကာပူရဲ့အလားဆုံးဥယျာဉ်တစ်ခုဖြစ်တဲ့ Chinese Garden ကိုလိုက်လံပြသပေးသွားမှာပါဒီနေရာလေးကတော့ Chinese Garden ကိုသွားတဲ့လမ်းလေးပဲဖြစ်ပါတယ်အခုကတော့ Chinese Garden MRT ကိုရောက်ပါပြီဒါကတော့ကျွန်တော်တို့ရောက်ချင်း Chinese Garden MRT ထဲမှာနေဘူးလို့ထိုင်းနေတာပါအဲ့ဒီ Chinese Garden MRT မှာဒီ food court လေးရှိတယ်အဲ့ဒီမှာဆိုဈေးတွေလည်းတော်တော်တန်တယ်food court ကဝဲလာတဲ့ပုံပါအဲ့ဆိုင်မှာလည်းမြန်မာအမာကြီးတွေရှိပါတယ်ဈေးလည်းတက်တာတယ်来上班上吧。都可以的。来，我打包干呢。啊。啊。哎呀，他比人大一。Chinese Garden အမှန်ဒီမှာရောက်ပါ那真的那是真的。对呀。မာလေးလေး什么？妈呀，先过来洗的。喏，呀的。ဟုတ်ပါ哈，弟弟哈诶。ဘာလိုက်ပါမလားဆိုင်မှာရောဆိုင်နေရောက်ပါပြီရောက်ပါပြီ this ဒါလေ this ပါမတော်ရလားဂျူရောင်းလိုက်ဘာလို့ဂျူရောင်းလိုက်တကယ်တော့ Chinese Garden ဆိုတာ Jurong Lake Garden ရဲ့တစ်စိတ်တစ်ပိုင်းပဲဖြစ်ပါတယ် Jurong Lake Garden မှာဆိုလို့ရှိရင် Chinese Garden ရှိတယ် Japanese Garden လည်းရှိပါတယ်ဟိုကတော့လူတွေကတော့ Chinese Garden ဆိုပြီးတော့ပဲလူသိများကြပါတယ်ဒီပန်းခြံရဲ့အဝင်မှာတင် TikTok ရိုက်နေတဲ့သူတွေဓာတ်ပုံရိုက်နေတဲ့သူတွေနဲ့စီကနေပါတယ်ဒီနေရာလေးရာဆိုရင်တော့ကလောက်ပကိုးတာဖြစ်ပါတယ်ခင်ဗျာဒါကတော့ကလောက်ပကိုးတာရဲ့အတွင်းဘက်ပုံမြင်ကွင်းပဲဖြစ်ပါတယ်တကားကတော့ပိတ်ထားလို့အထဲကိုတော့ဝင်လို့မရပါဘူးအပေါက်ထဲကနေချောင်းပြီးရိုက်လိုက်တာပါChinese Garden ကိုမတက်တရလာပြီးဓာတ်ပုံရိုက်လိုက်နားလိုက်စားလိုက်ဓာတ်ပုံရိုက်လိုက်ဆိုရင်လည်းအဆင်ပြေပါတယ်ဒီနေရာမှာတော့နားလို့ရတဲ့နေရာလေးလည်းအများကြီးရှိပါတယ်ဒီအပင်အောက်ကလေးမှာဆိုလည်းနားလို့ရပါတယ်အေးဆေးဆေးတသာရပါမယ်ဒါကတော့ Chinese Garden အတွင်းဘက်ကိုဝင်တဲ့နေရာလေးပဲဖြစ်ပါတယ်ဒီကားလေးကိုဖြတ်လိုက်တာနဲ့ဟိုဘက်မှာမွန်ဆိုင် Garden တို့ဘာလို့ရောက်ပါပြီဒီတရားပေါ်မှာလည်းဓာတ်ပုံရိုက်လို့တော်တော်လှတယ်ကျွန်တော်တို့ရောက်တာညနေဆောင်4 နာရီခွဲလောက်ဆိုတော့ lighting ကလည်းအရင်ကောင်းတော့ဓာတ်ပုံရိုက်လို့အခုချိန်ကလည်းအဆင်ပြေဆုံးပါပဲ
အတွင်းမဲ့ရောက်တော့တယိုရိုးရာအိမ်ပုံစံလေးတွေနဲ့ဆိုတော့တမူထူးကြပြီးရမ်းလှပါတယ်ဓာတ်ပုံရိုက်စီရနေရာလေးတွေကလည်းအများကြီးပါပဲဒါကတော့သူများဓာတ်ပုံရိုက်တဲ့နေရာကိုသွားထိုင်လိုက်တာဖင်ပူသွားပါတယ်ဒီနေရာကတော့ဘွန်ဆိုင်ကားတန်းဆိုတဲ့အတိုင်းပဲဘွန်ဆိုင်ပင်တွေကတော့အများကြီးပဲအရန်လည်းလှပါတယ်ကျွန်တော်ကတော့ဘွန်ဆိုင်ပင်တွေကိုအရန်ကြိုက်တဲ့အတွက်အရန်သဘောကျပါတယ်ဒီနေရာလေးကိုဒီနေရာတော့ဘွန်ဆိုင်ကားတန်းရဲ့ဝင်ပေါက်နေရာလေးပဲဖြစ်ပါတယ်သူ့ဘေးကပ်ရမှာဆိုရင်တော့အေးအေးဆိုင်လေးရှိပါတယ်ဒါကတော့ဘွန်ဆိုင်ကားတန်းရဲ့အတွင်းဘက်ပါဒီနေရာလေးကတော့ဓာတ်ပုံရိုက်လို့ကောင်းတယ်ခင်ဗျဒါကတော့ဘွန်ဆိုင်ကားတန်းရဲ့အပြင်ဘက်ကဝယုံတော်နေရာလေးပါဒီထဲမှာတော့တရုတ်စစ်သူကြီးပုံတွေရုပ်ထုတွေအများကြီးပဲရှိပါတယ်U5 ရှင်းပြလိုက်ပါဦးဒီနေရာနေဓာတ်ပုံရိုက်ပြီးထွက်မယ်ထွက်ပြီးလို့ရှိရင်ဟိုဘက်မှာဒီကဲမောက်ရောင်းတဲ့နေရာရှိပါတယ်ဒီနေရာလေးမှာဓာတ်ပုံရိုက်တော့အရင်ထားတယ်ညလာတယ်ညဟဲ့ဒီမှာဟိုပေါ်လေးမှာတက်ရိုက်လေဒီမှာညဟိုပေါ်လေးမှာလည်းတက်ရိုက်လေနော်အေးစီးလာပြီးဓာတ်ပုံရိုက်တဲ့နေကုန်ရိုက်လို့ကောင်းတယ်ဒီပေါ်မှာဓာတ်ပုံရိုက်လို့ကောင်းဆောက်ကားလေးရှိနေဆင်းတယ်ဒီနေရာကတော့ကျွန်တော်ဆီယာမာကြီးပဲပေးနေတာပါဆိုင်လေးကတော့ရေခဲမုတ်တဲ့အေးနဲ့ရောင်းတဲ့ဆိုင်လေးပဲဖြစ်ပါတယ်ရေခဲမုတ်ကတော့တစ်ခုဒေါ်လာနဲ့ဆိုအရင်ပဲတက်ပါတယ်ဖြစ်မနေဝင်စားဖို့လည်းကြံပြည့်ကြပါတယ်ခင်ဗျာဒါကတော့ရေခဲမုတ်ဆိုင်ရဲ့ရှေ့ဘက်ခြမ်းမှာရှိတဲ့ရေကန်နာတော့ပါ
နေရာဖြစ်ပါတယ်ဒီနေရာမှာ toilet လေးတွေလည်းရှိပါတယ်ခင်ဗျာဒီထည့်ခြင်းနဲ့ထည့်လို့ရပါတယ်ဒီတောက်ဖို့အတွက်ဒီပိုက်ကောင်းလေးတွေလည်းလုပ်ပေးထားပါတယ်အိုးပဲရေကန်အစွန်းမှာမြင်ရတဲ့နေရာလေးကတော့တွင်ပကိုးတန်းနေရာပဲဖြစ်ပါတယ်ကျွန်တော်တို့ကတော့အဲ့နေရာအထီကိုတော့မရောက်ခဲ့ပါဘူးဒီနေရာလေးတွေမှာဒီ Chinese garden မှာ pre-wedding photo လေးတွေရိုက်ရင်တော့ရမ်းပဲလှပါတယ်ကျွန်တော်ကတော့ pre-wedding photo ဒီမှာလာရိုက်ဖို့အတွက်အကြံပြုချင်ပါတယ်ခင်ဗျာပြလာလိုက်တာခက်ခဲတော့၄နိုင်တဲ့အနေစပြီးလဲတာဒီလေးအဆုံးသေးပါဘူး ဟောနေပါဘာ၄နိုင်ရစား2နိုင်လောက်မှရစား ခဏရောက်တယ်ဟိုဟာလောက်တယ်လေ အနက်ကအိတ်နေလို့ဟုတ်ပါရဲ့နေမပွင့်တဲ့ကောင်းပါပဲအကောင်တော့ရှောက်ကြတယ်ဝေးဝေး ကန်တော်ကြီးကအမှတ်တရအဲ့ဒါကြာကြီးတဲ့လူမူးသွား ဟုတ်ကဲ့လာဒါပါပါပြန်ပါပြီ အပိုင်းနဲ့